Hello, my name is Lava. Today, Arduino ne twelve pe biro atom yulo yare go by relay circuit taku go go rang di sauji jaya. Sigwa te ma alwe taku web biro atom lo yare relay di le shire di relay ya soin one channel, two channel, four channel so biro eight channel, one sixteen channel di ati le twade. Ero alu mu relay channel di ole Arduino ne chisa atom yulo atwa alwe taku web lo yare. Tama mo ho go rang relay channel taku. But one channel PC, two channel PC, T Sau Birole, Tonu Yar. And on, see what him are ready to go well, Yare, Rally Channel Yarom Yado Apje, 5 Rally, Adobutare, Rally Channel, Lara Miare. And on, Genoa Kulorose, see what him are, 5 Rally, the way a cacane, the Sura Kajaro, 12 Rally Go, Pimba Bow Supply Baby Door, Orinone, Chase Adobu Yare, Rally Channel, the cool, T Sau Jijam. Did not. The hori PCB bono, printer circuit bogliaro da, kicker PCB sweater, software atombu vido sweater abono, a d kicker software masoe, aku santa vido lo jame, rally channel, circuit diagram, ujan sweater, bidobi sweater, 2 year, PCB lee alco sweater, d kicker kajaro atombu yara luere, bida kaya de charm, PCB, software in a 9 shimmer sweater 2 hour. Open source PDF one, now the Kua, window, the Mari Dwako, now the good Dilo Ubuntu Linux, Adobe Dure Dwako, cross platform PDF Dwachong, software, a Mumu, beat hard water, Ubuntu my PC, Apple Computer my PC, window my PC, Adobe Yare, Piro to lay a cool meal, 3D view in Nele, Giro Yare water, the software you Adobe Vido, a cool. DPCB Lee Design Sway Vido Da JBA Boma SSR Tara Wano SSR Vido DIY What Lap Hit PCB Lee Lo Tara Nara DR Leo Chororu Go by Rally Circuit Pilo Bo Tosuin Dima Bari Lo Amleso Dwebo Rally Taku Lo Amen Bido Visuin Dwebo Power Supply Chase Apo Toko 2 pin circuit terminal ni tekhu lo me pi lo normally closed normally open ne kura o hwa bo no common twa ko 3 pin circuit terminal tekhu lo a me pi daw so yin relay o mount nin bo twa pc 547 ye arduino ne chei sat bo twa 3 pin header li tekhu ye pi lo led ta lon pi yin diode na lon lo a me pi daw ro PC817 auto coupler လေး ပေါ့ နော် PC817 auto coupler အရော ဒီ ဟာ 12V relay ကို mount နေတဲ့ အခါ 5V ဖြစ်တဲ့ Arduino နဲ့ isolate လုပ်ဖွေးဖို့ အတွက် အသုံးပြုတဲ့ auto coupler IC ပေါ့ နော် ပြီးတော့ ဆိုရင် ကျွန်တော် မှာ အလွယ်တကူ ရှိတဲ့ 1K resistor ရေ နောက် ပြီးတော့ 680 ohm resistor ရေ ပေါ့ နော် ဒီ 680 ohm မရှိတဲ့ သူတွေ အနေနဲ့ 1K resistor နှလုံး အသုံးပြုလဲ ရတယ် ကျွန်တော်ကတော့အခုလောဆယ် 1K တလုံး 680 ohm တလုံး ရှိတဲ့ အတွက်ကြောင့် သူတို့ နှစ်ခုထည့်သွင်းပြီးတော့ အသုံးပြုလိုက်မယ် ဒါဆိုရင် ခဲ အရင်ဆုံး circuit symbol အတွက် ခဲဆိုကြမယ် နော် ဒါတော့ 680 ohm resistor ဆိုတော့ 680 ohm ဆိုတဲ့ နေရာလေးမှာ တက်ဆင်လိုက်မယ် ပြီးတော့ နောက်ထပ်က 1K ohm resistor ပြီးရင် အသေးဆုံး ပစ္စည်း ဖြစ်တဲ့ ဟော်ဒီ resistor တွေ diode တွေကို အရင်ဆုံး ပြီးမြောက်အောင် လို့ တက်ဆင်လိုက်မယ် Also, a cool diode, nalon ye, resistor nalon ne, doesn't be the obvious or a kajaro through a case of my bono.
ပြီးတဲ့နောက်သူတို့ရဲ့ပင်ပိုနေတဲ့ပင်တွေကိုကတ္တာနဲ့ဖြတ်လိုက်မယ်ပြီးတော့နောက်ထပ်အသေးဆုံးပစ္စည်းကတော့ auto coupler အသေးဆုံးပေါ့နော်အသေးဆုံးဆိုရင်အနိုင်ဆုံးပစ္စည်းလေးတွေအယုံဆုံးပြင်ပြအောင်တက်မယ်အဲ့တော့ auto coupler မှာဆိုရင်ကျတော့ဒီမှာ circuit မှာပြထားတဲ့ဟောဒီအတွန့်သင်္ကေတလေးနော်အဲ့တော့အပဲ့နေတဲ့သင်္ကေတလေးနေရာဘက်မှာ auto coupler ရဲ့ဟောဒီအဆက်ကလေးပေါ့နော်အဝိုင်းကလေးဟာပဲ့နေတဲ့အပဲ့လေးဘက်မှာထားပြီးတက်မှာ pin number တွေအမှတ်ကမ်းမှာဖြစ်ပါတယ်ဒါဆိုရင် auto coupler IC လဲတက်ဆင်လို့ပြီးသွားပြီပြီးသွားပြီဆိုတဲ့အခါကျတော့ BC 547တက်မယ်ပေါ့နော် BC 547ကတော့ horisis sacrum မှာပြထားတဲ့အတိုင်းအဝိုင်းရှိတဲ့ဘက်မှာအဝိုင်းအပြားရှိတဲ့ဘက်ပေါ့နော်ဒီတန်ဘက်ဖတ်လို့ရတဲ့ဘက်ကဒီစာဘက်အချမ်းကိုမူတည်ပြီးတော့တက်ဆင်လိုက်မယ်ပြီးတော့ပုံနေတဲ့ခြေထောက်တွေကိုကတ္တာနဲ့ဖြတ်လိုက်မယ်နောက်ထပ်ကဘာတက်လို့ရအောင်လဲဆိုတော့အသေးဆုံးကိုဟောဒီ LED တက်လိုက်မယ်နော်အဲ့တော့ LED ကတော့ဒီမှာ6 sacrum မှာပြထားတဲ့အတိုင်းအပေါင်းဘက်ကို LED ရဲ့ခြေထောက်အရှိဟာအပေါင်းဖြစ်တဲ့ကြောင်းအပေါင်းဟာအပေါင်းဘက်ထားပြီးတက်မယ်ဒါဆိုရင် mail header 3 pin လေးကို fiber ground signal တက်ဆင်ရမယ့်နေရာမှာထိုးလိုက်မယ်။ဒါဆိုရင်နောက်ဆုံး relay မတက်ဆင်ခင်မှာ screw terminal တစ်ခုကိုတက်လိုက်မယ ဒါဆိုစကရူတာမီနယ်လည်းပြီးသွားပြီဆိုတော့နောက်ဆုံးအနေနဲ့ relay တက်ဆင်ဖို့ပဲကြံတော့ရနော်အဲ့တော့ relay ကိုတွဲဖို့ relay နေရာမှာဝင်အောင်လို့
ဖိထည့်ပြီးတော့ရင်သူအခဲဆုပ်လို့ရပြီ Tadi aku di Twebo One Channel Relay ko Arduino ni cuci sepiro santai lu ya iba no. Kalau macam tak kini jangan orang balu jam leh surat tu ko Twebo power supply iba. Twebo power supply itu hulu me. Kalau Twebo power supply ujar pemah tu jam leh surin hari mah live piatar eh input Twebo surin ni ama nyaba ke apa pemah ke anda sepiro cuci salai me pernah. ဒါဆိုရင် Hori Relay Channel ရဲ့ Relay အလုပ်လုပ်ဖို့အတွက်လိုအပ်တဲ့ Input တွဲဖို့ကိုပေးပြီးသွားပြီ။ပေးပြီးသွားပြီဆိုတဲ့အခါကျတော့ Arduino ရဲ့ Signal ပင်နေနဲ့ချိတ်ဆက်ကြရအောင်။နောက်အဲ့တော့ Relay Channel ရဲ့ 5V လို့ပြထားတဲ့ပင်လေးမှာ Arduino ရဲ့ 5V ကိုချိတ်ဆက်ပြီးတော့ Ground လို့ပြထားတဲ့နေရာမှာ Arduino ရဲ့ Ground ကိုချိတ်ဆက်ပြီးတော့ Signal ကိုတော့ Digital Pin တစ်ခုခုပေါ့နော်။နှစ်ကနေပြ73အထိချိန်တက်ရအောင်ချိန်ဆက်ပြီးတော့မောင်းတင်လို့ရတယ်။ဒါဆိုရင် Arduino Hori Male to Female Jumper Wire လေးနဲ့ Arduino ရဲ့ 5V Ground ကိုချိန်ဆက်ထားလိုက်မယ်။အဲ့တော့အခုကျွန်တော်ချိန်ဆက်လိုက်တာကအဝါရောင်လေးက 5V ပြီးတော့အစိမ်းရောင်က ground ပြီးတော့ hori ခဲရောင်ဂျိုးလေးကိုကြာတော့ signal အလဲပင်ကိုခြေဆက်ထားမယ်ဒါကတော့ ground ဒါဆို hori signal ပင်ကိုကျွန်တော်တို့ကပင်နံပါတ်ခွန်ပေါ့နော်ခုနှစ်မှာကျွန်တော်ခြေဆက်လိုက်မယ် okay ဒါဆိုရင် arduino ထဲကို program ထည့်လို့ရပြီပေါ့နော်Arduino နဲ့ computer နဲ့ကို USB switch အသုံးပြုပြီးခြေဆက်လိုက်ပြီဒီတော့အရေးရှင်းဆုံး program ကလေးကတော့ example ထဲမှာရှိတဲ့မိတ်တုံးမိတ်တုံး blink ပေါ့နော် blink program ရဲ့ပင်နံပါတ် LED ပိတ်တယ်ဆိုတဲ့နေရာမှာပင်နံပါတ်ကျွန်တော်ခြေဆက်လိုက်တယ်ခုနှစ်အဲ့ဒါတွေကိုလိုက်ပြီးတော့ high low နေရာတွေမှာလည်းလိုက်ပြီးပြောင်းပေးလိုက်မယ်ပြောင်းပေးပြီးအခုကျွန်တော်ခြေဆက်ထားတဲ့ Arduino ထဲကို program တင်သွင်းမယ်အဲ့တော့ upload button နှိပ်ပြီးတော့ထည့်လိုက်မယ်အဲ့ဒါဆိုရင်အခုကျွန်တော်တိဆောက်ထားတဲ့အဲတွဲဖို့ relay 1 channel ကောင်းကောင်းအလုပ်လုပ်နေပြီပေါ့နော် relay အတန်တောက်တက်ကြာရမယ်ထင်တယ ဒီတော့ဒီ Hori Twebo 1 Channel Relay Arduino နဲ့တွဲဖက်ပြီးအသုံးပြုလို့ရတဲ့ Hori ပုတ်ကလေးကိုကိုယ်တိုင် PCB လုပ်ချင်တယ်ဆိုရင်သူရဲ့ schematic diagram ပြီးတော့ KiCad PCB design file ကို download ဆွဲလို့ရအောင်လို့ကျွန်တော် link တင်ပေးထားလိုက်မယ်เนาะ